အားလုံးပဲမင်္ဂလာပါ ADS မြန်မာနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ ADS မြန်မာ graphic designer အောင်ကျော်မြင့်ဖြစ်ပါတယ်ဒီနေ့မှာတော့ graphic design အခြေခံကိုလေ့လာနေကြတဲ့ညီလေးညီမငယ်တွေအတွက်ကျွန်တော်ကနေပြီးတော့move to hand to ပြီးလို့ရှိရင် transform ပြီးရင် zoom in zoom out pan to နဲ့ background ကို remove လုပ်တဲ့အကြောင်းတွေကိုကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့အစီအစဉ်လေးမစခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပါပြီးရင် notification လေးကိုလည်း on ထားပေးပါလို့တောင်းဆိုချင်ပါတယ်အဲ့တော့ season လေးစလိုက်ကြရအောင်အဲ့တော့ဒီနေ့ကျွန်တော်သင်ကြားပေးမယ့်တဲ့ကပထမဆုံး tool တစ်ခုဖြစ်တဲ့ move to ပေါ့နော် move to ဆိုတာဒီကောင်ပေါ့ဒီကောင်ကကျတော့ကျွန်တော်တို့ layer တို့ဒီ selection ပေးထားတဲ့ subject တို့တစ်ခုခုကိုကျွန်တော်တို့ရွှေ့တဲ့အခါမျိုးမှာကျွန်တော်တို့သုံးပါတယ်ဥပမာပြောရမယ်ဆိုရင်ကျွန်တော်တို့type ပေါ့နော် type တစ်ခုပေါ့ဥပမာ name နာမည် type တစ်ခုခုကိုကျွန်တော်တို့ဒါပေးလိုက်တယ်ပြီးရင်ဒီကောင်ကိုကျွန်တော်တို့ကရွှေ့မယ်ဆိုလို့ရှိရင် control T ရဲ့ဒီမှာ move to ယူတယ်ယူပြီးတော့ဒါနဲ့ရွှေ့တယ်ဒါကျွန်တော်တို့ရွှေ့တာပေါ့နော် move to နဲ့ကျွန်တော်တို့ရွှေ့တယ်နောက်ဟိုဘက်ဒီဘက်ကြိုက်သလိုရွှေ့လို့ရတယ်ဒါတစ်ခုပြီးရင်ကျွန်တော်တို့ rectangle 2ဖြစ်ဖြစ် ellipse 2ဖြစ်ဖြစ်ဒါမှမဟုတ် polygon 2ဖြစ်ဖြစ်တစ်ခုခုယူမယ်ဆိုရင်လည်းအဲ့လိုသဘောမျိုးပဲကျွန်တော်တို့ move to ကိုသုံးပြီးတော့ရွှေ့လို့ရပါတယ်နော်ဥပမာဒါမျိုးလေးပေါ့ဒီမှာဒါဆိုကျွန်တော်ရွှေ့လို့မရအောင်ဒီမှာနော်ရွှေ့လို့မရအောင်နော်အဲ့တော့ဒီမှာကျွန်တော်လှုပ်ထားတဲ့ဟာတွေကဒီမှာသွားထပ်နေမှာပေါ့အဲ့တော့ကျွန်တော်အနေနဲ့ဒီဟာကိုရွှေ့ခြင်းနဲ့ဆိုရင်ဒီမှာ move to ကိုကျွန်တော်ယူတယ်ယူပြီးရင်ဒီမှာရွှေ့တယ်ဒါ move to ကိုကျွန်တော်ရွေးထားမှကျွန်တော်ရွှေ့လို့ရမှာဖြစ်ပါတယ်နော်ဒါကတော့ move to ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ subject တစ်ခုကို selection တစ်ခုကိုကျွန်တော်တို့ရွှေ့မယ်ဆိုလို့ရှိရင်ဒီ move to ယူတယ်ဒီမှာလဲ slap တွေပေးတယ်ဒါမျိုးတွေကိုကျွန်တော်တို့လုပ်တဲ့အခါမျိုးမှာ move to ကိုကျွန်တော်တို့သုံးပါတယ်နော်နောက်တစ်ခုကကျတော့ကျွန်တော်တို့ hand to ပေါ့ hand to ဆိုတာကျွန်တော်တို့ဒီမှာဒါမျိုးလေးပေါ့နော်အဲ့ဒါဒီထဲမှာတော့ရှိတယ်ကျွန်တော်ကဒီမှာပြထားတော့ဒီမှာ hand to ကကြတော့ကျွန်တော်တို့တခုခုကိုရွှေ့မဲ့အခါမျိုးမှာသူကလည်းရွှေ့မဲ့အခါမျိုးမှာပဲတုံးတာပေါ့နော်အဲ့တော့သူ့ရွှေ့ရဆိုဘယ်လိုမျိုးလဲဆိုဥပမာထားပါတော့ကျွန်တော်တို့ကဒါကို zoom in လုပ်ထားတယ်နော် zoom in လုပ်ထားတယ်အပေါ်မှာရှိတဲ့ name ကိုကျွန်တော်သွားကျင်တယ်ဆိုလို့ရှိရင်ဒီ hand to လေးနဲ့သွားလို့ရတယ်အဲ့တော့ကျွန်တော်တို့က move to မှာရောက်နေတယ်ဆိုရင်ကျွန်တော်တို့ space bar ကိုနှိပ်လိုက်တာနဲ့သူက auto hand to ကိုရောက်သွားမယ်နော်အဲ့တော့ hand to space bar နဲ့နှိပ်လိုက်တယ်ပြီးရင် move to ဖြစ်တဲ့အတွက် move to ကိုယူလိုက်တယ်ယူပြီးတော့ hand to နဲ့ကျွန်တော်တို့ဒီမှာ move to click right click နှိပ်ပြီးကျွန်တော်တို့ရွှေ့တယ်နော် space ကိုလည်းကျွန်တော်နှိပ်ထားတယ် space ကိုနှိပ်တယ် right click နှိပ်တယ်ပြီးရင်အပေါ်အောက်ရွှေ့တယ်ဘေးပညာရွှေ့တယ်နော် move to နဲ့ဒီမှာ space ကတော့နှိပ်ထားရတယ်နော်ဒီမှာနေဒါမှမဟုတ်ဒီဘက်ကိုမလိုချင်ဘူးဆိုရင်ကျွန်တော်ဒီဘက်ကိုသွားမယ်နော်ဒါမျိုးလေးပေါ့နော်ဒါ hand to ရဲ့အသုံးပြုပုံပေါ့ hand to ကိုသုံးလို့ရှိရင်ကျွန်တော်တို့က space bar နှိပ်ထားရတယ်အဲ့တော့shortcut နှိပ်ထားတာတော့ပိုအဆင်ပြေတယ်ဒီမှာတစ်ခေါက်စီသွားပြီးရွေးနေရတဲ့ဆိုင်လေအဲ့တော့ shortcut space ကိုနှိပ်ပြီးလို့ရှိရင် right click move to ပြောင်းပြီး right click နဲ့ကျွန်တော်တို့ရွှေ့ပြီးတော့ကိုလိုချင်တဲ့နေရာတွေသွားလို့ရတယ်နော်ဒါကတော့ကျွန်တော်တို့ hand to ဖြစ်ပါတယ်အဲ့တော့ပထမခြေနေပြန်ရောက်မှာဆို control 0နှိပ်လိုက်ရင်ကျွန်တော်ပထမခြေနေပြန်ရောက်သွားပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုအနေနဲ့ transform ပေါ့ transform လုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာဒီ rectangle ဆိုတဲ့ subject ကိုကျွန်တော်ယူလိုက်တယ်ယူပြီးတော့ကျွန်တော်တို့ကဒီမှာlayer ကိုဒီမှာခုနပြောတဲ့ move နဲ့ select ပေးလို့ရတယ်ကိုဘယ်ဟာကိုလုပ်မှာဒီ name ကိုလုပ်မှာလား rectangle ကိုလုပ်မှာလားပေါ့ဥပမာ rectangle 1ကိုကျွန်တော်တို့လုပ်မယ်ဆိုရင်ဒီကောင် rectangle 1 control T နှိပ်လိုက်တယ် control T နှိပ်ပြီးသွားတယ် control T ကကျွန်တော် transform လို့ခေါ်ပါတယ်နော် control T ဆိုတာ transform ကိုခေါ်တာပါနော်အဲ့တော့ control T ကျွန်တော်တို့နှိပ်လိုက်တယ်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်အနေနဲ့သူ့ကိုကြိုက်တယ်လို့ transform လုပ်လို့ရတယ်ဘယ်လိုလုပ်မလဲ free transform လုပ်မှာလားဒါမှမဟုတ် scale နဲ့လုပ်မှာလား rotate လှည့်မှာလား screw လုပ်မှာလားပေါ့နောက် distort လုပ်မှာလားနောက် perspective နဲ့သွားမှာလားနောက် warp နဲ့သွားမှာလားပေါ့နော် warp နဲ့သွားမှာလားပေါ့အဲ့ perspective နဲ့ကျွန်တော်စမ်းကြည့်မယ်ဆို perspective ကိုနှိပ်လိုက်တယ်နှိပ်ပြီးသွားရင်ဒီမှာကျွန်တော်တို့ဒါတွေရွှေ့လို့ရတယ်ဒါပါတော့ဒီနားနေပြီးတော့ဒါမျိုးလေးဒါမျိုးမကြိုက်ဘူးကျွန်တော်တို့ကဒီလို design ဒီလို perspective design လေးကြိုက်တယ်ဆိုရင်လည်းဒါမျိုးသုံးလို့ရတယ်နော်ပြီးရင် enter နှိပ်မယ်ပြီးရင်နောက်ထပ်ဒီတစ်ခုယူမယ်အဲ့ဒါကို control T နှိပ်မယ် control T နော် transform control T နှိပ်တယ် right click နှိပ်တယ်လို့ရှိရင်ဒီမှာဘာနဲ့လုပ်မလဲ scale နဲ့လုပ်မလားဘာနဲ့လုပ်ချင် scale ကတော့ဒီမှာ size ကြည့်သေးပဲเนาะအဲ့တော့distort နဲ့လုပ်မလား distort ဆိုလို့ရှိရင်သူကဒီဘက်သူချမ်းစီပဲသွားမှာเนาะဒါ distort နောက်တစ်ခုကကျတော့ကျွန်တော် free transform ပေါ့ဒီကောင်နှိပ်လိုက်တယ် control T ပြီးရင် free transform ယူတယ်ပြီးရင် free transform ကျတော့ကျွန်တော်တို့ကဒီကောင်ဒီလိုဘာမှမနှိပ်ထားရင်ဒီတိုင်းပဲသွားနေမှာအဲ့တော့ကျွန်တော်တို့အနေနဲ့ control ကိုနှိပ်ပေးရတယ်ပြီးရင်ကိုလိုချင်တဲ့ point ရနေပြီးကိုဘယ်လိုထားချင်တာလဲဒါမျိုးကြီးဆွဲလို့ရတယ်เนาะဒါ free transform အဲ့လိုလုပ်ပါတယ်เนาะဒါ free transform ပါအဲ့တော့ IT ရမလားမသိเนาะအဲ့တော့ rotate လှည့်မယ်ဆိုရင်လည်းကျွန်တော်တို့က rotate လှည့်လို့ရပါတယ်သူကို control D နှိပ်တယ်
လို့ရှိရင်ဒီမှာ rotate နဲ့လှည့်ပါတယ်နော် rotate လှည့်လို့ရတယ်ဒါ transform ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်နော်အဲ့တော့ဒီဟာလေးတွေ လိုက်လုပ်ကြည့်ပါနော်ကျွန်တော်ပြောထားတဲ့အတိုင်းပဲ လိုက်လုပ်ကြည့်ပြီးတော့စင်မပြေတာရှိရင်ကျွန်တော်ကိုဒီ video နဲ့ comment ထဲမှာကျွန်တော်လာပြီးတော့ man လို့ရပါတယ်အဲ့တော့ဒီဟာကတော့ကျွန်တော်တို့ transform to ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် zone in zone out ပေါ့ zone in zone out ကတော့ခုနရှေ့မှာကျွန်တော်လုတ်ပြခဲ့တယ်လို့ပေါ့နော်ဒီမှာဒီဟာကိုကျွန်တော်တို့ကထားပါတော့ဒီ name ဆိုတဲ့နေရာကိုကျွန်တော်တို့ကဒီ A နားလေးကို zone in ပြီးကြည့်မယ်ဆိုရင် Z နဲ့လည်းကျွန်တော်တို့တွားလို့ရတယ်တကယ်လို့ဒီမှာ Z နဲ့တွားလို့ရတယ်เนาะတကယ်လို့အဲ့လိုမတွားချင်ဘူးဆိုရင်ကျွန်တော်တို့ control minus control plus နဲ့တွားလို့ရတယ်เนาะ zone in zone out control minus control plus เนาะ minus နဲ့ plus နဲ့ကျွန်တော်တို့ယူပြီးတော့ဆိုရင်လုပ်လို့ရတယ်ပြီးရင်ဒီဟာကျွန်တော် name ပေါ်သွားချင်တာဖြစ်တဲ့ space ရဲ့ဒီမှာ space ဆို hand tool လေးเนาะကျွန်တော်ရှေ့မှာပြခဲ့တယ်လို့ပြီးရင် right click နှိပ်တယ် move to เนาะ right click နဲ့ move to ဆိုဒီမှာရွှေ့သွားပြီပြီးရင်အဲ့ဒါကိုမှထပ်ပြီးတော့ဒီထက်အနည်းငယ်ကြည့်ချင်တယ်ဆို control plus ပဲเนาะ okay မ control plus မ phaser တုံးလေးတွေပါကျွန်တော်တို့မြင်ရတယ်เนาะအဲ့တော့ဒီဟာကကျတော့ကျွန်တော်တို့ zone in zone out သွားတာဖြစ်ပါတယ် control plus control minus ပေါ့เนาะ minus control plus က zone in ဖြစ်ပြီးတော့ minus က zone out ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီလိုပုံတစ်ခုဟိုဖြစ်တယ်တစ်ခုချင်းစီမသွားခြင်းတခါတည်းငကိုအတိုင်းပြန်ထားခြင်းလဲဆိုရင်ကျွန်တော်တို့က control 0နေလိုက်ရင်သူက fix site ပြန်ဖြစ်သွားပါတယ်ဒါကတော့ zone in zone out 2နဲ့ပတ်သက်ပြီးတော့တင်ပြပေးတာဖြစ်ပါတယ်နောက်တစ်ခုကကျတော့ design သမားတွေအတွက်အရင်အရေးကြီးတဲ့ tool တစ်ခုပေါ့เนาะအဲ့ဒါကတော့ကျွန်တော်တို့ pen tool ပေါ့ pen tool ဆိုတာဖြတ်တက်ခတ်တဲ့အခါမှာကျွန်တော်တို့အဓိကကတော့ cut လုပ်တဲ့အခါမျိုးမှာဖြတ်တဲ့အခါမှာကျွန်တော်တို့သုံးတာပေါ့เนาะအဲ့တော့အဲ့ဒါလေးကိုသွားဖို့တော့ကျွန်တော်ဓာတ်ပုံလေးတစ်ပုံကို online ကနေပြီးတော့ကျွန်တော်ရှာလိုက်ပါမယ် online ရှာတဲ့အခါမှာဒီပုံလေးကျွန်တော်ယူသုံးလိုက်ပါမယ်เนาะဒီပုံလေးကို copy ယူလိုက်မယ် okay အဲ့တော့ဒါဒီပုံလေးပေါ့เนาะဒီပုံလေးကိုကျွန်တော်ယူပြီးသွားလို့ရှိရင်ဟိုမှာ control T နဲ့ဒီ site ကြီးအပြည့် fit ဖြစ်နေလို့ကျွန်တော်မကြိုက်ဘူးဆိုရင်ကျွန်တော်အသေးလုပ်မယ်ဆိုရင် control T နဲ့ transform ယူတယ်ပြီးရင်ဒီမှာ site အကြီးသေးလုပ်လို့ရတယ်။နောက်အဲ့ site ကြီးသေးလုပ်တဲ့အခါမှာလည်းကျွန်တော်တို့အရင် version တွေမှာတော့shift နှိပ်မှဒီလိုအတိရတာပေါ့နော် shift နှိပ်ရင်ဒီလိုအတိရတယ်တကယ်လို့ shift နှိပ်ဘူးဆိုရင်သူကဒီလိုမျိုးဖြစ်သွားတယ်။ဒါပေမဲ့ကျွန်တော်ဒီ version မှာကျတော့အဲ့လိုမရဘူးသူကမနှိပ်ဘဲနဲ့လုပ်ရင်သူကဒီလိုdown ချိုးအတိုင်းသူကြပေးတယ်ပေါ့နော် shift နှိပ်လိုက်တော့မှသူကဒါမျိုးဖြစ်သွားတာပေါ့နော်အဲ့တော့ဒါကတော့ software ပေါ်မူတည်ပါတယ် software version ပေါ်မူတည်ပါတယ်အဲ့တော့ကျွန်တော်ဒီ site ကိုမကြိုက်ဘူးမကြိုက်တော့ကျွန်တော်သေးလိုက်တယ်သေးပြီးတော့ကျွန်တော် cloud လေးထားလိုက်တယ်ဆိုပါစို့ကျွန်တော် pen tool ဖြတ်မှာကိုတင်ပေးမှာဆိုတော့လေအဲ့တော့ဒါလေးကိုကျွန်တော်တို့က pen tool ဖြတ်မယ် pen tool နဲ့ဖြတ်မယ်ဒီလူအတိုင်းကိုပဲကျွန်တော်တို့ကယူမှာပေါ့နော်ဥပမာထားပါတော့နှခမ်းလေးပဲကျွန်တော်တို့ယူမယ်နော်နှခမ်းလေးပဲကွက်ပြီးယူမယ်ဆိုကျွန်တော် pen tool ကနေပြီးတော့pen tool ရွေးမယ်ပေါ့နော်ဒီမှာ pen tool ရှိတယ် pen tool ကိုနှိပ်လိုက်တယ်နှိပ်ပြီးသွားလို့ရှိရင်ဒီနှခမ်းကိုကျွန်တော်တို့ဖြတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့နှခမ်းနားလေးကိုဒီလိုအဝေးကနေဖြတ်တာတဲ့ဆိုင်အဲ့လို zone in ပြီးတော့မှတော့ဒါမျိုး zone in ပြီးတော့မှဖြတ်တာပို့ပြီးတော့လက်ရတည်သက်ပြီးထိထိရရအောင်လည်းပိုကောင်းပါတယ်အဲ့တော့ zone in လိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီကနေဖြတ်မယ်အဲ့တော့ပုံမှန်တောင်ချိုးဆိုရင်တော့ကျွန်တော်တို့ကဒီတိုင်းဖြတ်သွားလို့ရတယ်ပေါ့နော်ဒီတိုင်းလေးလှုပ်သွားလို့ရတယ်တကယ်လို့အဲ့လိုမဟုတ်ဘူးဆိုရင်ဟိုမှာတောင်ဒုံးတိဒီလိုအတိတွေဆိုရင်လည်း shift နှိပ်ပြီးတွားရင်လည်းရတယ်ကျွန်တော်တို့เนาะအဲ့တော့အဲ့လိုမဟုတ်ဘူးဒီလိုအကွေးတွေပါလာလို့ရှိရင်ကျွန်တော်တို့စမှတ်ကိုယူပြီးရတဲ့ကိုကွေးမဲ့နေရပါဒီမှာဒီနားလေးကကွေးမဲ့ဆိုကျွန်တော်ဒီလိုတွားရင်မလှတော့အဲ့တော့မလှတဲ့အခါကျတော့ကျွန်တော်တို့ကစမှတ်ယူပြီးလို့ရှိရင်ကိုလိုချင်တဲ့အနေထားတစ်ခုကိုထောက်ပြရတဲ့လိုလေးကွေးလိုက်ဒါမျိုးလေးကိုလိုတဲ့လောက်လေးပြီးဒီကျွန်တော် mouse ဒီကောင်က direction ပေါ့နော်ဒီမှာ mouse က pointer ပြထားနေတာဒါ direction ပေါ့ကျွန်တော်ဒီ direction ဒီအပေါ်လှည့်လိုက်လို့ရှိရင်အပေါ်ရောက်သွားမှာအဲ့တော့ကျွန်တော်နောက်ထပ်တစ်ခုကိုကျတော့ဒီဘက်ဘေးနားလေးနဲ့သူ့အချိုးစားတိုင်းကျွန်တော်သွားကျင်တာဖြစ်တဲ့ဒီလိုအလိုက်တင်လေးကျွန်တော်ယူထားလိုက်တယ်လို့ရှိရင်ကျွန်တော်ဒါမျိုးလေးပြန်သွားတယ်ဒါလို့ကျွန်တော်ကဒီ direction ကိုကျွန်တော်က direction ကိုဒီလိုမျိုးလေးပဲထားပါတော့ဒီလိုမျိုးယူလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနားယူတဲ့ခါကျရင်ဒီမှာတိုင်ပတ်သွားအဲ့လိုလေးဖြစ်တတ်တယ်အဲ့တော့ direction လည်းယူတတ်ဖို့လိုတယ် pen tool ဖြတ်တဲ့အခါမှာအဲ့တော့ဒီမှာဒီနားကိုထောက်တယ်ဒီလေးကွေးလေးယူတယ် direction တစ်ခုယူတယ်ပြီးလို့ရှိရင်ဒီနားကိုသွားတယ်เนาะပြီးလို့ရှိရင်တက်ပြီးတော့ဒီနားကြိုယူတယ်ထောက်တယ်ပြီးလို့ရှိရင်ဒီမှာမကြိုက်တာတွေရှိလို့ရှိရင်လည်းကိုကဒီမှာ control ရယ် alt ရယ်နဲ့ control နှိပ်ပြီးတော့ကျွန်တော်တို့ဒီမှာရွှေ့လို့ရတယ်ကိုလိုချင်တဲ့နေရာလေး control နှိပ်လိုက်
ဒီကောင်ဆိုလည်းအဲ့လိုပဲ control နှိပ်ပြီးတော့ကိုလိုချင်တယ်လို့ကစားလို့ရတယ်နော်အဲ့ဒီမှာဒါမျိုးလေးအကွေးလေးအဲ့တော့မှကျွန်တော်တို့ကထားပါတော့တချို့နေရာကြီးကျရင်ဒုံးတိဖြစ်သွားတယ်ဒီနားလေးဒီလိုလေးဒုံးတိထားပြီးတော့ဒီလိုမျိုးလေးတွားခြင်းတယ်ဆိုပါစို့ကျွန်တော်တို့အဲ့ဒါကိုဒီနားလေးရဟာလေးဖြတ်လိုက်ခြင်းတယ်ဖြတ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ order နှိပ်လိုက် order နှိပ်ပြီးနောက်တစ်ချက် right click တစ်ချက်နှိပ်လိုက်နှိပ်ရင်သူကပျောက်သွား direction ပျောက်သွားကိုဒီနားသွားလဲပြဿနာမရှိတော့ခုန direction ကမလိုက်တော့ခုနလို့တကယ်လို့အဲ့လိုမဖြတ်ဘူးဆိုရင်အခုကျွန်တော် direction ဒါမဖြတ်ထားဘူးဆိုရင်ကျွန်တော်ဒီနားကိုထောက်တယ်ဆိုရင်ဒီလိုကွေးသွားနော်direction ကိုကျွန်တော် order နဲ့ဖြတ်လိုက်တယ်ဆိုလို့ရှိရင်ဒီနားကိုဆိုမကွေးတော့ဒါ order နဲ့ဖြတ်ရတာနော်အဲ့ဒါလေးလည်းမှတ်ထားပါဒါလေးကတော့ pen 2ဖြတ်တဲ့ခါမှာအဲ့ဒါလေးတွေကအရေးကြီးပါတယ်အဲ့တော့ဒီမှာကျွန်တော်ဒီလိုလေးထပ်သွားတယ်ပြီးရင်ဒီမှာဒါနဲ့သူစမှတ်တဲ့စုံမှတ်ကိုစုံပြီးဆိုရင်ကျွန်တော်တို့က right click နှိပ်တယ်ဒီမှာ make selection ဆိုတာရှိတယ် make selection ယူလိုက်တယ်ပြီးရင် radius feather radius ကိုကျွန်တော်တို့1 2လောက်ထားရင်ရတယ်အဲ့တော့ကျွန်တော်က1ပဲထားလိုက်မယ် okay ပြီးလို့ရှိရင်ကျွန်တော်ကဒီတကွက်ပဲယူမှာဖြစ်တဲ့အတွက်ကျွန်တော် control G နဲ့ control ရဲ့ဒီ layer ကို select ပေးထားတယ် control G နှိပ်လိုက်ရင်ဒီမှာဒါလေးဖြစ်သွားနှခမ်းလေးပဲကွက်ပြီးတော့เนาะတကယ်လို့ကျွန်တော်တို့က control G ကိုမနှိပ်ဘူး control G ကိုမနှိပ်ဘဲနဲ့ marks လုပ်လို့ရတယ်အဲ့ဒါကကြတော့ဒီမှာ marks လုပ်တာဒီလို marks ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဘေးကဟာတွေအကုန်လုံးကပြတ်သွားပြီးတော့သူနှခမ်းလေးပဲကျန်တယ်အဲ့တော့ကျွန်တော်တို့ကဒါကိုလုံနေရင်းနဲ့မဟုတ်ဘူးကျွန်တော်နှာခေါင်းလေးလည်းလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကထပ်ဖြတ်စရာမလိုဘူးပေါ့နော်အဲ့တော့နှာခေါင်းရှိမဲ့နေရာကိုသူ့ကိုဒီဟာ enable ပြန်လုပ်လိုက်ပေါ့နော်disable ပြန်လုပ်လိုက်ပေါ့ disable ပြန်လိုက်ဒီမှာနှာခေါင်းရှိမဲ့နေရာလေးကိုမှတ်ထားပြီးဆိုအဲ့နားလေးလည်းကိုလိုက်ပြီးတော့ဒီမှာကစားလို့ရတယ်ဒီမှာ brush 2ယူပြီးတော့ဒါနောက်ပိုင်းကျရင်တင်ပြီးမှာပေါ့နော် brush 2ယူပြီးတော့ဒီမှာနှာခေါင်းလေးကျွန်တော်ပြန်ဖော်လို့ရတယ်ဒါဒီ marks အုပ်ထားလို့ပေါ့နော် marks မအုပ်ထားရင်ကျွန်တော်ဒါမျိုးပြန်ဖော်လို့မရဘူးเนาะအဲ့တော့ဒါတွေကနောက်ပိုင်းကျရင်ပါလာမှာဖြစ်ပါတယ်အဲ့တော့လောလောဆယ်ကကျွန်တော်ကဒီ mask ဖြတ်pan 2နဲ့ဖြတ်တဲ့ဟာလေးကိုကျွန်တော်ကအရင်ပြပေးတာဖြစ်ပါတယ်ဒါ pan 2နဲ့ကျွန်တော်တို့ဖြတ်လိုက်တဲ့ဟာဖြစ်ပါတယ်အဲ့တော့အဲ့လိုမဖြတ်ချင်ဘူးဆိုရင်လည်းကျွန်တော်တို့ကနှခမ်းပန်းဖြတ်ချင်လူတယောက်လုံးကိုဖြတ်ချင်တာဆိုရင်လည်းကျွန်တော်တို့ကဒီမှာ pan 2နဲ့ဒီကနေစမှတ်ပြီးတော့သူ့အတိုင်းကိုပဲတွားလို့ရတယ်เนาะဒီမှာဒါဆိုလို့ရှိရင်ကျွန်တော်ယူလိုက်တာများသွားတာဖြစ်တဲ့အတွက်ကျွန်တော်ကဒါလေးကိုအဲ့လိုမျိုးလေးတွားလို့ရတယ်ဒါတော့ကျွန်တော်တင်ပြတာဖြစ်တဲ့အတွက်ဒီတော့မဖြစ်တော့ဘူးပေါ့နော်ဒီတိုင်းလေးဖြတ်ရမယ်ဆိုတော့ဟာလေးပဲနောက်ကွေးတဲ့အခါမှာလည်းဒီမှာဒါမျိုးလေးအလိုက်တင်လေးနော်အဲ့အလိုက်တင်လေးကွေးသွားလိုက်မျိုးလေးပေါ့ပြီးရင်သူစမှတ်နဲ့စုံမှတ်နဲ့ control enter နှိပ်ရင်လည်းသူက selection ပေးတယ်အဲ့တော့ right click နှိပ်မယ်ပြီးရင် make selection ပေးမယ်ပြီးရင် feather 1 2လောက်ထားမယ်ပြီးရင် okay နှိပ်မယ်เนาะအဲ့တော့သူ့ရဲ့ original ပုံကနောက်မှာ background ကဒီမှာအဖြူရှိတယ်အဲ့တော့ကျွန်တော်ကဖြတ်လိုက်တဲ့အခါမှာဒီကောင်ကိုခုန mask နဲ့ဖြတ်လိုက်တဲ့အခါမှာနောက်ကဘာမှမရှိတော့အဲ့တော့ color ကိုလည်းကြိုက်တယ်လို့ကျွန်တော်တို့ဒီမှာထည့်လို့ရတယ်ဒါပါတော့ဒါမျိုးလေးထည့်မယ်ဆိုရင်ထည့်လို့ရတယ်နော်ဒါ pan 2ဖြတ်ပြီးတော့ကျွန်တော်တို့ background ကိုဖျောက်တဲ့ဟာပေါ့နော်အဲ့တော့ background တွေဖျောက်ခြင်းနဲ့ကျွန်တော်တို့ဒီ subject တွေပဲယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ pan 2ကိုသုံးလို့ရပါတယ်အဲ့တော့နောက်တစ်ခုကကျတော့အခုနောက်ပိုင်း version တွေမှာဘာပါလာလဲဆိုတော့ကျွန်တော်တို့ဒီ layer ကိုကျွန်တော်တို့အနေနဲ့ဒီမှာ remove background ရှိတယ် slash subject ရှိတယ်ပေါ့နော်အဲ့တော့အဲ့နှစ်ခုကိုရွှေ့ပြီးတော့ကျွန်တော် slash subject ဆိုလို့ရှိရင်ကျွန်တော်တို့ဒီ layer ကိုခုနကျွန်တော် pan 2နဲ့ select ပေးထားတဲ့ဟာကိုပဲသူက selection ပေးသွားတာပြီးကျွန်တော် mask အုပ်လိုက်အောင်မယ်နော်သူကပိုတောင်တက်ရသေးတယ်အခုနောက်ပိုင်း version တွေမှာပါလာတာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ remove background လေးနှိပ်လိုက်အောင်မယ်အဲဒါသူ background ကိုဖျောက်ပေးသွားတယ်နော်ဒါတွေကအခုနောက်ပိုင်း version မှာပါလာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အခုဒီ background ပြောင်းလိုက်ပြီပေါ့နော်အဲ့တော့ background တစ်ခုကိုကျွန်တော်ခုနအဖြူလေးကိုမကြိုက်ဘူးအခုဒီဟာလေးကိုပဲကျွန်တော်အနေနဲ့background တစ်ခုထည့်မယ်ပေါ့ okay ဒါလေးအဲ့တော့ background ကိုကျွန်တော်ကဒါမျိုးလေးထားဒါမျိုးလေးထားမယ်ဆိုရင်အခုနအဖြူနဲ့ဆိုရင်ကျွန်တော်တို့ကမဆိုင်တော့ဒါဆို disable အဖြူဆိုရင်ဒီလိုမျိုးလေး
နော်အဲ့တော့အဲ့ဒါလေးကျွန်တော်တို့ကဖြောက်လိုက်ပြီအဲ့တော့ဒါ background ကိုဖြောက်ပြီးတော့ကျွန်တော်အနေနဲ့ design လုပ်သွားတာဖြစ်ပါတယ်နော်အဲ့တော့ဒီနောက်မှာလည်းကျွန်တော်တို့ကသူ့ design လုပ်လို့ရတယ်အဓိကကတော့ကိုက pen tool သုံးတတ်သွားပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့ကပြဿနာသိပ်မရှိတော့ဒီကောင် background လေးတစ်ခု background နောက်ကနေပြီးတော့ light လေးတစ်ခုထည့်ချင်တာပေါ့နော် backlight လေးထည့်ချင်တာဆိုတော့โอเคဒါ backlight လေးထည့်တာနော်သူ့ရဲ့ original ပုံကဒါမျိုးဒါပေမဲ့ကျွန်တော်လုပ်လိုက်တာက background လေးပြောင်းလိုက်တာဒါမျိုးလေးဟုတ်ပြီနော်ဒါဒီနေ့သင်ပေးထားတဲ့pen tool ကိုအသုံးပြုပြီးတော့ကျွန်တော်တို့လုပ်သွားတာဖြစ်ပါတယ်အဲ့တော့အခုဒီဗီဒီယိုလေးကိုကြည့်ပြီးတော့move tool ကိုလည်းဆန်းလုပ်ကြည့်ပါပြီးရင် hand tool ကိုလည်းဆန်းလုပ်ကြည့်ပါပြီးရင် transform ကိုလည်းလုပ်ကြည့်ပါအချိန်လေးပေးပြီးတော့ net ကျွမ်းကျင်လေးဖြစ်သွားအောင်ပြီးရင် zoom out တွေလည်းလုပ်ကြည့်ပါပြီးရင် pen tool ကိုပို့ပြီးတော့သုံးကြည့်ပါ pen tool သုံးတဲ့အခါမှာပုံ2ပုံ3ပုံလောက်ကိုလုပ်ကြည့်ပါဥပမာကားတွေပြီးရင်စပိန်တို့ပြီးလို့ရှိရင်ကျွန်တော်တို့လူ model တွေပေါ့နော်ပြီးလို့ရှိရင်ကာတွန်းရုပ်တို့ဒါမျိုးတွေကိုကျွန်တော်တို့pen tool သုံးပြီးတော့ဖြတ်ကြည့်ပါဖြတ်ကြည့်ပြီးအိမ်မှာကိုယ့်ကိုလေ့ကျင့်ကြည့်ပါအဲ့တော့အဲ့မှာစင်မပြေတဲ့ဟာတွေရှိလာခဲ့ရင်ကျွန်တော်ဒီဗီဒီယိုလေးရဲ့အောက်မှာ comment လာမှတ်ထားလို့ရပါတယ်ဒီနေ့အတွက်သင်ခန်းစာလေးကတော့ဒါလေးပါပဲအဲ့တော့နောက်ဗီဒီယိုမှာတွေ့ကြပါမယ်ကြည့်ပေးကြတဲ့အတွက်အကုန်လုံးကိုကျေးဇူးတင်ပါတယ်